တားလီစွာပါဒီကနေ့အောက်တိုဘာလ16ရက်နေ့နိုဝင်ဇာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ ULAA ကအာရခပြည်သူ့ရေးရမူဝါဒနဲ့စီမံအုပ်ချုပ်ရေးကြောင်း ASPP ရဲ့အတွက်တင်းနေတာအသစ်တွေစတင်ခေါ်ယူနေတဲ့သတင်းရခိုင်ကမြို့နယ်အချို့မှာစပါးခင်းအချို့ပိုးကျပျက်စီးတာတွေရှိနေတဲ့သတင်းကျိုးလာရင်းနဲ့စစ်တွေမှာတန်ဃာတော်အပ950နဲ့မေဒီလာရှင်တွေကိုဆွန်းတော်ကြီးလောင်းလူနိုင်ဖို့အယုတ်ကြီးမောင်နဲ့မြို့ပတ်လူခံနေတဲ့တဲ့တင်စားတဲ့တဲ့တင်တွေအပါအဝင်ထူးခြားတဲ့တဲ့တင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA လက်အောက်ခံအာရခပြည်သူအစိုးရကအာရခပြည်သူရေးရမူဝါဒနဲ့စိမ့်မဲ့အုပ်ချုပ်ရေးကြောင် ASPP ရဲ့အတွက်တင်းနဲ့တက်ရောက်ဖို့တင်းနဲ့သာအစ်တွေစတင်ခေါ်ယူနေပါတယ်။ ULAA ဟာအာရခပြည်သူအစိုးရအဖွဲ့မှာတာဝန်ထမ်းဆောင်မှုအတွက်ဆိုပြီးမြင်သာထင်သာတရားဝင်ခေါ်ယူလာတာလည်းဖြစ်ပါတယ်။ကျောင်းဝင်ခွင့်လျှောက်တော်တွေကို ULAA ကပြီးခဲ့တဲ့အောက်တိုဘာလ1ရက်နေ့ကနေအောက်တိုဘာလ30ရက်နေ့အထိခေါ်ယူနေတယ်လို့သိရပါတယ်။တင်းတန်းကာလဟာ2024ခုနှစ်ဇန်နဝါရီလကနေ2025ခုနှစ်မေလအထိဖြစ်ပြီး18လအထိကြာမြင့်မှာဖြစ်ပါတယ်။တင်းတန်းတက်ရောက်ဖို့စိတ်ပဝင်စားပြီးလျှောက်ထားခြင်းရင်အသက်18နှစ်ကနေ32နှစ်ကြာဖြစ်ရမှာဖြစ်ပြီးပညာရင်ချင်းအနည်းဆုံးအထက်တန်းအဆင့်အောင်မြင်ပြီးသူဖြစ်ရမယ်လို့ဆိုထားပါဗျ။ကိုလန့်အင်ကတန်ဆွမ်းပြီးကျန်မာရေးကောင်မွန်ကပြင်းမှုမှုခင်ကင်းရှင်းသူဖြစ်ရပါမယ်။အမျိုးသားရေးစိတ်ပါဝင်စားပြီးလူမှုရေးဆောင်ရွက်နေတဲ့သူတွေကိုဦးစားပေးမယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ကြောက်ပြီးဆုံးရင်ဝင်းနေတဲ့ပြင်ကျင်းပါပြီးတော့အာရခအုပ်ချုပ်ရေးရင်တရားရဲ့နေရာဒေသမရွေးပေးအပ်တဲ့တာဝန်ကိုထမ်းဆောင်ရမယ်လို့သိရပါဗျ။အဲ့ဒီကြောင့်ကိုအာရခပြည်သူအုပ်ချုပ်ရေးရန်တရမှာလိုအပ်တဲ့အရေးချင်းပြေးဝတဲ့ဝန်ထမ်းကောင်းတွေမွေးထုတ်နိုင်ရေးအတွက်ပြီးခဲ့တဲ့2022ခုနှစ်ကနေ ULAA ကစတင်ဖွင့်လှစ်ခဲ့တာပါအခြေခံစစ်ပညာ Academy Foundation အင်္ဂလိပ်စာနဲ့ကွန်ပျူတာပြည်သူ့ရေးရမူဝါဒပြည်သူ့ရေးရစီမံအုပ်ချုပ်ရေးနိုင်ငံရေးစီးပွားရေးဥပဒေခေါင်းဆောင်မှုနဲ့စီမံခန့်ခွဲမှုအလို့တင်စတဲ့ဘာသာရေးစီခုကိုတင် जा ပို့ချပေးနေတယ်လို့လည်းသိရပါတယ်အာရခအစိုးရကအခုလိုကျောင်းတွေနဲ့တာဝန်ထမ်းဆောင်မဲ့သူတွေခေါ်ယူလာတာဟာကုပ္ပီနေကိုထိန်းချုပ်လာနိုင်တယ်လို့ကြောက်တော်မျိုးခံလူငယ်တယောက်ကနရင်စရာကိုပြောပါတယ်။ရှောက်လော်ဖောင်တွေကိုနိစက်ရယူလေနိုင်ငံရေးယုံတွေ၊နေမြေယုံတွေ၊အခြားအာရခအုပ်ချုပ်ရေးရန်တရားယုံတွေမှာအော်တိုဘတ်၁၉ရက်ကနေစတင်အခမ်းအနားထုတ်ယူနိုင်ပြီး Telegram အကောင့်မှာလည်းရှောက်လော်တိုင်းဝန်နိုင်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်မြို့နယ်အချို့ကစပားခင်းတွေစပားဖြတ်ပိုးကြပြီးစပားပင်တွေပျက်စီးနေလို့အခက်အခဲဖြစ်နေကြတယ်လို့လေသမားတွေကပြောပါရယ်။စပားခင်းပိုးကြတဲ့မြို့နယ်တွေကတော့ကြောက်တော်၊မြအုပ်နဲ့မင်းပြမြို့နယ်တွေဖြစ်ပြီးစင်ပါလားလေပိုင်လောက်ကစားဖြစ်နေတာလို့ကြောက်တော်မြို့နယ်သဝင်ကိုင်းကျေးရွာကဥပဖေကနရင်းစရာကိုပြောပါရယ်။ပိုးကြတဲ့စပားပင်တွေဟာပြီးခဲ့တဲ့ဩဂုတ်လကမိုးသိပ်ထွန်းစွာရောသွန်းပြီးညရည်နဲ့ချောင်းရည်တွေလွန်မိုးခဲ့ပြီးနောက်ပြန်လည်စိုက်ပျိုးထားတဲ့စပားပင်တွေလို့လေသမားတွေကပြောပါရယ်။လေသမားတွေအနေနဲ့စပားပင်တွေကိုပိုးသက်ဆေးဖြန်းနေပေမယ့်ပိုးကောင်အမျိုးအစားများနေတာကြောင့်ဘေးဆေးကိုသုံးရမယ်မသိဖြစ်နေကြလို့ကုန်ကျစရိတ်တွေများနေကြတယ်လို့မြအုပ်မြို့နယ်စီတီတောင်ကျေးရွာကဒေသမဦးမောင်ကန်းကြီးကပြောပါရယ်စီတီတောင်ကျေးရွာဟာလေယာအလုတ်ကိုအဓိကလောက်ကင်ကတောင်သူလေသမ40ကျော်စပားပင်တွေပိုးကျပျက်စီးနေလို့အခက်အခဲဖြစ်နေကြပြီးအနည်းအနာကကြောက်ကြက်ဂါရာတောင်နဲ့တောင်ဦးကျေးရွာကစပားခင်းတွေလည်းပိုးကျနေတယ်လို့ဆိုပါရယ်ဒီလိုပိုးကျတာနဲ့ပတ်သက်လို့ရခိုင်ပြည်လုံးဆိုင်ရာတောင်တူလေသမားသမဂဥက္ကဋ္ဌဥကျော်စံကိုဆက်သွယ်မေးမြန်းတဲ့အခါတစုံတရာတင်ပြလာတာမရှိသေးဘူးလို့ပြောဆိုခဲ့ပါတယ်။ကြောက်တော်၊မြဦး၊မင်းပြ၊အန်၊မြေပုံ၊တန်တွဲ၊တောင်ကုန်း၊ဘူတီတောင်၊မောင်တော်စားရည်မြို့နယ်တွေမှာပြီးခဲ့တဲ့ဩဂုတ်လတရက်ကနေ၈ရက်နေ့အထိမိုးသိပ်ထွန်းစွာရောသန့်ခဲ့ပြီးမြေရည်နဲ့ချောင်းရည်ရှင်ခဲ့လို့စိုက်ပျိုးပိခါစားလေဧက9000ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ် ULA ကအဂုလာဆလေးရည်နဲ့မှာထုတ်ပြန်ခဲ့ပါတယ်ရခိုင်ပြည်နယ်မြို့တော်စစ်တွေမှာတရင်ကျော်လာပြည်နယ်တန်ဃာတော်အပား950နဲ့မေတီလာရှင်တွေကိုစွန့်တော်ကြီးလောင်းလူနိုင်ဖို့ပြည်လုံးချမ်းသာဖရာကြီးရဲ့အယုတ်ကြီးဇနီးမောင်နှံကမြို့ပတ်အလူခံနေပြီလို့သိရပါတယ်တဲ့အတူလာမာရဇင်ပြည်လုံးချမ်းသာဖရာကြီးရဲ့ဂောဘကအခွဲကဥဆောင်ပြီးတော့အော်တိုဘာလ18ရက်နေ့ကနေ3ရက်ကြာလှည့်လည်အလုခံနေတာလို့ဂောဘကဥက္ကဋ္ဌဥမောင်တို့ကနရင်းစရာကိုပြောပါရယ်။ရွရအလေအထားတစ်ခုဖြစ်တဲ့
အယုဒ္ဓိဇနီးမောင်နဲ့မြို့ပတ်အလှခန္ဓာဟာသူတို့မမွေးခင်ကလေးကရှိနေပြီးပြည်လုံးချမ်းသာဖျားကြီးမှကျင်ပါမယ်ဆွန်းတော်ကြီးလောင်လူပွဲစီကိုလာရောက်မလို့နိုင်တဲ့သူတွေကဒီလိုလှည့်လေတာမှအလှငွေတွေထည့်ကြရဲလို့ဦးမောင်တို့ကဆိုပါတယ်စစ်တွေကရက်ကွက်အချို့မှာမနေ့ကပထမနေ့တရက်ထဲမှာအလှငွေ730ကျော်ရရှိခဲ့လို့သိရပါတယ်ဒီကနေ့ဒုတိယမြောက်နေ့မှာလဲစစ်တွေကကုံသေးလန်းချင်းပြန်လန်းကသေးရွာရဲကွက်တို့အပါအဝင်ရဲကွက်အချို့မှာလှည့်လည်ခဲ့ကြပါတယ်။မနေ့ပြန်အောက်တိုဘာ19ရက်နေ့တတိယနေ့မှာတော့စက်ယုံလန်းရွာကြီးလန်းမင်းပါကြီးလန်းလက်မကြီးအင်ပါဝါချွေပြားလက်မတော်ဖင်ကုံလန်းနဲ့ဥတပင်ရဲကွက်တွေကိုလှည့်လည်သွားမယ်လို့အတူလာမာရဇင်ပြည်လုံးချမ်းသာဖရာကြီးရဲ့ဂေါ်ဘကအဖွဲ့ကပြောပါတယ်။စစ်တွေမြို့ပေါ်ကတန်ခါတော်အပ950နဲ့မေတီလာရှင်တွေကိုလာမယ့်တဲ့ရင်ကျိုးလာခြင်းနေမှာအတူလာမာရစင်ပြည်လုံးချမ်းသာဖရာကြီးအနီကနေဝင်းကပါခွင်တပတ်ဆွန်းတော်ကြီးလောင်လူဝဲကျင်းပါသွားမယ်လို့သိရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်တဲ့ရင်တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာတဲ့ရင်တွေကိုလည်းတင်ဆက်ပေးသွားပါမယ်ကချင်ပြည်နယ်ဖားကန့်မြို့နယ်ကကချင်လွတ်လပ်ရေးတပ်မတော်ကရင်တပ်မဟာကိုဌာနချုပ်နဲ့အနံ့ပါကြီးရော်တွေကိုစစ်ကောင်စီတပ်ကပုံကျဲတိုက်ခိုက်ပြီးလနဲ့ကြည်တွေနဲ့ပြစ်ခတ်လို့ထိခိုက်တာတွေရှိတယ်လို့ဒေတာခန့်တွေနဲ့ကချင်ဒေတာတည်င်းအရာသိရပါတယ်အော်တိုဘာလာ16ရက်နေ့ပိုင်းကစစ်ကောင်စီတပ်ကဂျက်လီရင်နဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးကံရင်တပ်ဖွဲ့ဝင်အချို့နဲ့ပြည်သူအချို့ထိခိုက်တာတွေရှိတယ်လို့ကချင်သတင်းတွေကဖော်ပြကြပါတယ်ဘုံကျဲသွားတာဟာအနံပါကြည်ရွာမှာမနစ်တုန်းကပြစ်ထားတဲ့နေရာတရားရုံးပတ်ဝန်းကျင်နဲ့ခေါက်ကွင်းဖြစ်တယ်လို့ကချင်ဒေတာခန့်တယောက်ကနရင်စရာကိုပြောပါတယ်အနံပါကြည်ရော်နဲ့တက်မဟာကိုနနေရတိုက်ခိုက်ခံရတာမှာကံရင်အထက်တန်းအရာရှိအချို့ပါဝင်တပ်သားအစစ်တေဆုံးသူတွေရှိခဲ့တယ်လို့ကချင်သတင်းတွေကရေးသားကြပေမဲ့လည်းလူရင်းစရာကတိကျအတည်ပြုနိုင်တာမရှိသေးပါဘူးစစ်ကောင်စီတပ်ဟာအော်တိုဘားလ16ရက်နေ့ညနေ 4:00 နာရီကျော်ကမြကြီးနားလေတဲ့စခန်းကနေကံရင်တက်မဟာကိုနေရဘက်ကိုဂျက်ဖိုက်တာ3စီးနဲ့ပုံကျဲတိုက်ခိုက်ခဲ့ပြီးကံစစ်စစ်တပ်ကလည်းအနံပါဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့သိရပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာဂါဇာကိုထိုးစစ်ဆင်ဖို့ပြင်ဆင်နေတဲ့အစ္စရေးကိုတွားရောက်ပြီးအစ္စရေးကောင်ဆောင်တွေနဲ့တွေ့ဆုံမယ်လို့သိရပါဗျ။သမ္မတဂျိုးဘိုင်ဒန်ဟာဒီကနေ့ဗုဒ္ဓဟူးနေ့မှာအစ္စရေးကိုရောက်ရှိမှဖြစ်ပြီးဂါဇာစစ်ပွဲပုံမူကျင်းပမသွားဖို့ဆွေးနွေးညီညွတ်ကြောက်ွယ်ရှိလို့သိရပါဗျ။ဘိုင်ဒန်ဟာဂျော်ဒန်နိုင်ငံကိုတွားရောက်ပြီးဂျော်ဒန်ပြည်ရဲ့အဘတ်ဒူလာနှင့်နဲ့တွေ့ဆုံမှဖြစ်တယ်လို့ပါလက်စတိုင်းသမ္မတမမ်မူအက်စပန်နဲ့လည်းတွေ့ဆုံမယ်လို့သိရပါဗျ။ဒါပေမဲ့မနေ့ကအင်ကာနဲ့ညနေပိုင်းမှာဂါဇာမြို့လေကအင်္ဂလိပ်ကခရီးရန်အသင်းတော်ကဖွင့်ထားတဲ့အယ်အာလီဆေးရုံလေးကြောင်ကတိုက်ခိုက်ခံရလို့လူ900လောက်သေဆုံးသွားပြီးတဲ့နောက်ဂျော်ဒန်နိုင်ငံကအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တွေ့ဆုံပွဲကိုဖျက်သိမ်းကြောင်ကြေညာခဲ့ပါတယ်။ဟာမက်စ်တွေကိုအဓိကအားပေးထောက်ခံနေတဲ့အီရန်နိုင်ငံကအစ္စရေးကိုတုတ်တင်လက်အုပ်မှုယူတိုက်ခိုက်သွားမယ်လို့သတိပေးလိုက်ပါတယ်။အစ္စရေးတို့အနေနဲ့ဂါဇာကိုလွတ်လင်းနိုင်ရမှာမဟုတ်ပဲအီရန်ရဲ့လက်တုံးပြန်မုန်းတဲ့ရင်ဆိုင်ရမယ်လို့ဆိုပါရယ်။မင်းညကအစ္စရေးတို့ဘုံကျဲတိုက်ခိုက်လို့ဂါဇာတောင်ပိုင်းရာဖာနဲ့ခန်ယူနစ်မှာလူပေါင်း100ကျော်တစ်ဆုံသွားတယ်လို့ဒေတာတောင်ဝင်းရှိသူတွေကဆိုပါရယ်။အဲ့ဒီနေရာဟာဂါဇာမြောက်ပိုင်းကလူအများအများလာရောက်ခိုလုံတဲ့နေရာလို့သိရပါရယ်။ရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလဲထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်ဇာကထုတ်လင်းတဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလဲဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်ဇာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။